အားလုံးပဲမင်္ဂလာပါကျွန်တော်ဦးရင်မူပါဒီနေ့အစီအစဉ်မှာတော့နန်လေးတိုင်းကျောက်ရောင်းမြို့နယ်မှာရှိတဲ့အတာကြီးရွာလေးရဲ့တော်တလေးကထိန်ပွဲနဲ့အရင်ကျွတ်လတကြီးပူဇော်ကတော့ကြတဲ့မြင်ကွင်းလေးတွေကိုပီတိဖြစ်စေဖို့အတွက်တင်ဆက်ပေးလိုက်ပါတယ်ဗျာမန္တလေးတိုင်းကျောက်ရောင်းမြို့နယ်မှာရှိတဲ့အတာကြီးရွာလေးဟာအတာရွာမအတာပင်းပတ်အတာကုန်းသာအတာအုပ်ရှိကုန်းနဲ့အတာအေးနောင်ဆိုတဲ့ရွာ၅ရွာပေါင်းစည်းထားတဲ့ရွာတစ်ရွာပဲဖြစ်ပါတယ်ဟုတ်ကဲ့အခုကျွန်တော်ရောက်နေတာကတော့ကထိန်ခင်းနဲ့ကျောင်းဝိုင်းထဲမှာပါရောက်ရောက်ချင်းဘာလုပ်လို့ရလဲဆိုတော့မနှက်စာသွားစာလို့ရပါတယ်ဒါပေမဲ့ကျွန်တော်ကတော့တိတ်မစာသေးလို့ကျောင်းဝင်းထဲကဇရက်တစ်ခုမှနားရင်းနဲ့ဗီဒီယိုလေးတွေရိုက်နေတာပါအဲ့တော့ကျောက်ရောင်းတူဘူးလို့ခေါ်တဲ့ကျွန်တော်တို့ရွာလေးရဲ့နာမည်ကြီးအတာတူဘူးပါအချားတူဘူးတွေနဲ့မတူတာကကလပဲစစ်စစ်ကိုကြိတ်အညာစိန်ထားပြီးမှလောက်တာဆိုတော့အချင်းတန်းနည်းနည်းပါပြီး၄-၅ရက်အထိထားခံပါတယ်ရွာတူဘူးလေးနဲ့ရင်နွေးချမ်းတောင်းရင်အမျိုးတွေနဲ့စကားဝိုင်းဖွဲ့ကြပါတယ်โอเคခဏလေးနားပြီးပြီဆိုတော့မနှက်စာစားဖို့အတွက်ထမင်းရုံကိုသွားကြရအောင်ဗျကထင်ရနေစွန်းကမှာဆိုတော့အခုမနှက်စာကတရားနာလာတဲ့အပြိဒတ်တွေကိုယုံစမ်းသဘောသာကြွေးတာဖြစ်တဲ့အတွက်ပေးရင်ရည်သားငချောက်ဟင်းအရက်ချန်တော့ငပိကျော်တို့နဲ့ကအဲခံပါတယ်ဒါပေမဲ့စားလို့ကတော့အရန်ကောင်းပါလေမိုးရွာထားလို့ရှုံးဘက်တွေရှိနေပေမဲ့လေကျောင်းဝိုင်းအတွင်းမှာဖနက်မစည်းရဘူးဆိုတော့တောသူတောင်သားတို့ရဲ့ဘာသာရေးသတိရှိမှုကပီတိဖြစ်တဲ့အရန်ကောင်းပါလေကျောင်းဝတ်တက်ခံနီးမှာတော့ခြေတော်စေးကြပါတယ်ကျွန်တော်လာတာနောက်ကျသွားတယ်ဗျဒီလိုကျောင်းဆောင်ဝတ်တက်မှာစေးလိတ်ကော်ဖီထုပ်ဘာညာလေးတွေကမ်းကြတာရှိသေးတယ်ဗျနောက်ကြသွားတော့အဲ့ဒါကိုမရလဲရအောင်တရားနာပရိသတ်ကတော့အတော်များပါတယ်ကျောင်းဆောင်လည်းအပြည့်ပါပဲYeah.
ရဟုတ်လားဟာပြရတာကျိုးကျိုးနဲ့ပဲတယ်နဲ့ဟာပြရတာနဲ့ရလားနဲ့ရတရားဝဲပြီးမှတန်ဃာတော်တွေကိုနေစွန်းနဲ့အချိုးဝဲတွေကတ်လူပါတယ်တန်ဃာတော်လေးဖုံးပေးအပြီးမှာတော့နေတဲ့သားအတွက်အပြိသက်များထမှန်သုံးဆောင်ကြပါလေဒီချိန်မှာတော့ဟင်းဟာကြက်ဝက်အမဲငားနဲ့ပဲဟင်းအချင်းတို့အဆုံးလင်းမှာပဲကျွန်တော်လည်းနေတဲ့သားထပ်စားကြပါလေဥယျာဉ်မှု lifestyle ဘလော့မှာမြင်းကြံမျိုးကအလားပါတွေခရီးသွားမှတ်တမ်းတွေခြေလက် delay ထုံးစံအလေးကျင့်နေတဲ့ reaction video တွေကိုတစ်ပတ်နှစ်ပတ်တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားပေးပြီးအသစ်တင်တာနဲ့ချက်ချင်းသိနိုင်အောင်ဒေနာက notify bell လေးကိုပါနှိပ်ခဲ့ပေးကြဖို့တောင်းဆိုပါတယ်တရင်ဝဲပြီးမှသတင်းချုပ်ကတော်ပွဲကိုวิดีโอสักย้ายโบด้วยยัวได้ถั่วเข้าไปแล้วအခုမြင်တွေ့နေရတဲ့ကုသိုလ်ရှင်ဥွှေညွန်းတော်တန်းရွှေကကျွန်တော်ရဲ့မိဘနှစ်ပါးပဲဖြစ်ပါတယ်သူတို့ရဲ့ကုသိုလ်ကောင်းမှုအတွက်လည်းသာတို့ခေါ်ပေးကြပါအောင်ဗျဒါကတော့အတားရွာလေအကြောင်းပဲဖြစ်ပါတယ်နောက်ထပ်အတာရွာအနောက်ကျောင်းကိုဆက်သွားမယ်ဗျ ဒီကျောင်းမှာလည်းဖျားစီတွေကအရန်ကိုတက်ပဲလုံးလာပါတယ်ခုမြင်တွေ့နေရတာကတော့သတင်းကြွလာတက်ကြီးပူဇော်ကြော့နေကြတာပဲဖြစ်ပါတယ်
人比地皮的高呢，你问你吧。这来地大爷，西木木别的，里头里头在你家前面嘛，都给买一间呀吧的。这农业时间里呀咯，地老宝贝边，地种王继续别家的，得要亲自占有，而且制度点嘛的，那不就立马他送去嘛的嘞。Back a year ago